ပြီးတော့မှပဲငါကျွန်တော်တစ်ချက်လေးပြန်ပြီးတော့ရှာကြည့်တယ်ပဲ။ဘာလဲဆိုတော့ကျွန်တော်ဟိုနော wire လဲတဲ့အကြောင်းပြောရမယ်ဆိုရင်ကျွန်တော်ဘယ်အကြောင်းရောက်လာပြီလဲဆိုတော့ wire connector ။နော် wire connector နဲ့ပတ်သက်တဲ့အကြောင်းပဲ။အဲ့တော့ wire ဒီဘက်က wire တစ်ချောင်းရှိတယ်ဟိုဘက်က wire တစ်ချောင်းရှိတယ် wire နှစ်ချောင်းကိုဆက်မယ်။ဒါကိုကျွန်တော်ဘာလို့ပြောလဲဆိုတော့ wire connector နဲ့ကျွန်တော်ကဆက်ရအောင်နော်ပြီးတော့မှ zero series ကျွန်တော်ပုံပြီးရှာပြီးတော့ပို့ပေးပါမယ်။အဲ့တော့အခုနမေးခွန်းကကျွန်တော်ပြန်ကောက်မယ်ဆိုမေးခွန်းကနှစ်ပိုင်းရှိပါတယ်။တစ်ပိုင်းကဘာလဲဆိုတော့ wire လဲမယ်။နော် wire လဲမယ်လို့ပဲပြောတယ်ဘာမှမပြောဘူး။ပြောလို့ဆိုရင်ဒါကျွန်တော်ပြတ်ကြတာမဟုတ်ဘူး။ပုံမှန်တော့ကျွန်တော်ကပုံမှန်လဲတဲ့ဟာနော်။အဲ့ဒါကကျွန်တော်တစ်မျိုးဖြစ်လိမ့်မယ်။နောက်တစ်မျိုးကတော့ wire ပြတ်ကြတယ်။တင်းလာပို့ရပါလုံးမလဲ။နော်နှစ်မျိုးဖြစ်သွားတယ်။အဲ့တော့ပုံမှန်တိုင်း wire လဲမယ်ဆိုရင်ခုန rigging plan ရှိတယ်။ rigging plan မှာဒါကျွန်တော်ကြည့်လိုက်တဲ့အခါမှာ rigging plan မှာဘယ်ကနေရှူပြီးတော့ဘယ်လိုသွားတယ် wire တွေကဘယ်လိုလုပ်ထားတယ်ဘယ်လို arrangement တွေရှိတယ်အဲ့ဒါတွေကျွန်တော်ကြည့်ရ။ကြည့်ပြီးတော့မှအဲ့ဒါကို reference လုပ်ပြီးတော့မှကျွန်တော် wire လဲတဲ့အခါမှာလဲရအောင်နော်။အဲ့တော့ wire လဲတဲ့ဟာကတော့ topic ပေါ့။အသီးတန်းတစ်ခုအနေနဲ့ဆရာတို့ခွဲထွက်ပါမယ်။ grain တွေ wire လဲတဲ့အကြောင်း topic တစ်ခုအနေနဲ့သီးတန်းသွားတယ်။အဲ့ဒီကြတော့မှခုနလူလာတွေကိုကျွန်တော်တစ်ခါဒီဒီပေါ့ထပ်ပြီးတော့ပြောပါမယ်။ဒီမှာတော့ကျွန်တော်ကဘာကိုပြောချင်တာဆိုယူဒနာ wire လဲတာမဟုတ်ဘဲ wire ပြတ်ကြတဲ့အကြောင်းပေါ့နော်။ wire ပြတ်ကြတယ်ဆိုရင်ကျွန်တော်ဘာဖြစ်သွားလဲဆိုတော့ तू ကယူယူလဲသလိုလဲလို့မရတော့။အဲ့တော့ကျွန်တော်ဘာလုပ်အောင်မလဲဆိုတော့ခုန wire ရှူထားတဲ့ rigging plan မှာဘလူတွေရှူထားတယ်နော်ဒီ plan မှာခုနကျွန်တော်ပြောတယ် wire တွေချိတ်ထားတဲ့နော်ပုံတွေပေါ့မျိုးစုံပေါ့ဘယ်နေရာနေဘလူရှူရဘလူသွားတယ်ဒါနဲ့ပတ်သက်တဲ့ arrangement တွေဆရာတို့ကကြည့်ကြည့်ပြီးတော့မှအဲ့ဒီအတိုင်း wire ကိုပြန်ဆင်းရအောင်အဲ့ဒီအတိုင်းပြန်ဆင်းဖို့ကျတော့လက်တွေမှာ wire ကိုတိုင်ပြီးတော့ကျွန်တော်အဲ့လိုဟိုလျှောက်ဆွဲဒီလျှောက်ဆွဲဟိုလျှောက်ထိုးဒီလျှောက်ထိုးထိုးကမလွယ်ဘူး။မလဲတော့ကျွန်တော်ဘာလုပ်ရလဲဆိုတော့လက်တွေမှာ messenger ကျိုးကောင်းကောင်းတစ်ချောင်းရှာရှာပြီးတော့ messenger ကျိုးကိုဒီ ring နဲ့အတိုင်းကျွန်တော်လိုက်ပြီးတော့ရှူရတယ်ရှူပြီးတော့မှ messenger ကျိုးမှာ wire ကိုချိတ်ပြီးတော့ကျွန်တော်ကဒီဘက်က channel နဲ့ဆွဲတိုက်ဆွဲတိုက်တဲ့အခါမှာ messenger ကျိုးကနေမှ wire ကိုဆွဲပြီးတော့ခုနလိုက်ပြီးတော့ရှူသွားတဲ့ဟာမျိုးပေါ့နော်အဲ့ဒါကကျွန်တော်ဘာလဲဆိုတော့ wire ပြတ်ကြတဲ့အချိန်မှာလဲတဲ့ဟာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်ကတော့နော်သုံးသပ်နိုင်မယ်ဆက်ပွဲမီးခွန်းတွေမှာဘာတွေမီးတတ်တယ်ဒီမှာပတ်သက်ပြီးတော့နော်ဆိုတော့မီးတဲ့မီးတတ်တဲ့ဟာတွေပေါ့နော်ဒါဆိုကျွန်တော်သိအောင်လို့အကုန်လုံးပြောလိုက်တာပါခုနကလို wire ပြတ်ကြတယ်ဆိုရင်တော့ကျွန်တော် rigging plan ထဲမှာလုတ်ထားတဲ့ rigging တွေအတိုင်းကျွန်တော်ပြန်လဲရလိမ့်မယ်ပြတ်ကြတာမဟုတ်ဘဲနဲ့ U-turn လဲတာဆိုရင်တော့ကျွန်တော်ဟိုဘက်မှာ wire လဲတဲ့အကြောင်းကျွန်တော်ပြောထားပါရှိတယ်နော်အဆနှဆောင်းတိတ်တိတ်ပြီးတော့ကျွန်တော်များသောဖြင့်တော့ဒီ wire ရဲ့ထိတ်မှသူကနော်အိုင်းဒီပါတွေထိုးထားမယ်ခုနring တွေပါလိတတ်ထားတယ်အဲ့တော့ကျွန်တော်ကတ်တာနဲ့ဖြတ်ချလိုက်ဖြတ်ချလိုက် wire အသစ်နဲ့တိတ်တိတ်ပြီးတော့ wire connector နဲ့ဆက်ဆက်ပြီးတော့မှသူကဆွဲတိုက်လိုက်ဆွဲတိုက်လိုက်တဲ့ခါမှာ wire အဟောင်းနဲ့အသစ်နဲ့နောက်ဆိုတော့ရောပြီးတော့ပါလာတယ်ပါလာပြီးတော့ဒီ sheet ဒီ block ဒီအကုန်လုံးကိုရှူတယ်နောက်ဆုံး drain ထိတ်ကိုရောက်လာတဲ့အချိန်မှာ drain နဲ့အကောင်ဖြုတ်ဖြုတ်ပြီးတော့တော့ဟိုအသစ်လာတဲ့ wire ကိုထည့်အဲ့ဒီပုံစံနဲ့ကျွန်တော်တနည်းအားဖြင့်တော့ wire လဲတဲ့အကြောင်းနောက်အဲ့တော့ derivative ပဲဖြစ်ဖြစ် grain မဲ့ဖြစ်ဖြစ်ပေါ့ normally အားဖြင့်တော့ဒီ procedure နဲ့သွားဒါပေမဲ့နောက်ပိုင်းမှာတော့ကျွန်တော်က grain တွေကတော့ပို့ပြီးတော့ training ကြဲကြဲနောက်ကျွန်တော်တို့အလုပ်တွေတက်ပေါ်တွေမှာအသုံးများရတာနော်Okay ဒါဆိုကျွန်တော်ဒီမှာ rigging plan နဲ့ပတ်သက်တဲ့ဟာနောက်ဆက်လို့ပြောမယ်ဆိုရင်တော်တော်လေးစုံသားပါပြီစုံသားပြီဖြစ်တဲ့အတွက်ကျွန်တော် rigging plan အကြောင်းကိုရပ်ပြီးတော့နောက်ကျွန်တော်ဘယ်အကြောင်းဆက်သွားမလဲဆိုတော့ docking plan အကြောင်းကိုကျွန်တော်ဆက်ပြီးတော့သွားမှာဖြစ်တာเนาะအဲ့တော့ကျွန်တော်ဟိုတနေ့ကဆက်လို့ပို့ထားတဲ့မှာကျွန်တော် rigging plan ကိုလည်းပို့ထားပါတယ် docking plan ကိုလည်းပို့ထားပါတယ်အဲ့တော့ဒီမှာကျွန်တော် rigging plan နဲ့ပတ်သက်တဲ့ဟာကျွန်တော်ပြန်ပိတ်လိုက်เนาะပိတ်လိုက်ပြီးတော့ဆက်လို့ docking plan နဲ့ပတ်သက်တဲ့အကြောင်းကိုဆက်ပြီးတော့ဆွေးနွေးမယ်တော့ကင်ပလန်ကတော့ကျွန်တော်ဒါနှုတ်ဆုံးတဲ့နိုင်မဲ့ PDF file နဲ့တော့သမောတစည်းရဲ့တကယ်တော့ကင်ပလန်တစ်ခုပေါ့နော် sample အနေနဲ့ကျွန်တော်ပြလို့ကောင်းတဲ့ဟာလေးတစ်ခုကို sample အနေနဲ့ကျွန်တော်ဆွဲထုတ်တာပါတော့ကင်ပလန်ကိုကျွန်တော်ကတော့ကြည့်လိုက်တဲ့ခါမှာဒီမှာတော့ကင်ပလန်ထဲမှာကျွန်တော်ကအခုနအပြည့်အစုံပေါ့ data တွေချက်လက်တွေပါဒီဘက်ပြီးမှသူက plan တစ်ခုနဲ့ပတ်သက်ပြီးတော့သူရဲ့ ship particular တွေပါလိမ့်မယ်ဒီမှာကျွန်တော်ကဒါ name plate ပေါ့နော် plan တစ်ခုရဲ့ကျွန်တော်က name plate ဆိုပြီးတော့ပြောပါအဲ့ဒီ plan ရဲ့ name plate ကကျွန်တော်ကအရင်ကြီးပါတယ်နော် plan တစ်ခုကိုကျွန်တော်ခောက်ပြီဆိုရင်ဘာဂျာကောက်ပေါ့နော် plan ကိုခောက်တဲ့အခါမှာအတော့နဲ့ခောက်တယ်ဘာမှလို့ကျွန်တော်ပြောတော့လည်းပြောတော့ဘာဂျာကောက်ခောက်တယ်ဘာဂျာကောက်ခောက်တဲ့အခါမှာဒီ plan ရဲ့အပေါ်ဆုံးမှာဘာရောက်နေအောင်လဲဒီ name plate ဒီအပေါ်ဆုံးမှာရောက်နေအောင်ဒါကကျွန်တော်အများနဲ့သတိထားမှာနော်ဆိုတော့မဟုတ်ဘဲနဲ့ကျွန်တော်ကြုံတယ်လို့ခောက်လိုက်မယ်ကြုံတယ်လို့ခောက်လိုက်မယ် plan ကိုဆက်ထုတ်လိုက်ရင်ကျွန်တော်ဒီ name plate ကိုမတွေ့ဘူးမတွေ့ရင်ဒီ plan ကဘာ plan မှမသိဘူးမသိတဲ့အခါကျတော့ plan ကိုဖြန့်ကြည့်ရမယ်ဆရာတို့သိတဲ့အတိုင်းပဲ plan ကဒီမှာကြည့်တော့တာနော် scan ဖတ်ထားလို့တာကျွန်တော်ကနော် tidy different tidy ပေါ့တကယ်ဟိုချစ်ချစ်လေးလေးနဲ့ဒီလိုတွေ့ရအပြင်မှာ plan ကြီးအကြီးပဲဆိုတော့ plan ကိုကျွန်တော်ဖြန့်ကြည့်လိုက်တော့ဘာမှမသိတော့ပြန်ပိတ်လိုက်နောက်တစ်ခုဖြန့်ကြည့်လိုက်ပြန်ပိတ်လိုက်ဆိုဒီ plan တွေကဖြန့်လိုက်ပိတ်လိုက်ဖြန့်လိုက်ပိတ်လိုက်နဲ့ဘာမှမဟုတ်ပဲနဲ့အချိန်တွေလဲကြာဘာဖြစ်လဲဆိုတော့ plan damage ဖြစ်တယ်ပေါ့ပြဲမယ်ပေါ့ဒီဇလန်နေရှိတယ်တနက်သူက plan ကိုခောက်တဲ့ခါမှာကျတော့ဘာသာကောင်းနဲ့ခောက်မယ်ခောက်ပြီးတဲ့ခါမှာ plan ရဲ့အပေါ်ဆုံးမှာဘာဖြစ်ရမလဲဆိုတော့ကြည့်လိုက်တာနဲ့ name plate ပေါ့နော် plan နဲ့ပတ်သက်တဲ့ဒီ detail ချက်လက်တွေကိုဒီပုံမှာပြရမယ်ဒါမှသာလေကျွန်တော်တို့ကအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီ plan ဒီဘာ plan လဲကြည့်လိုက်တဲ့နဲ့တစ်ခါလဲတန်းသေးတယ်ကိုရှာချင်တဲ့ plan ကိုတန်းပြီးတော့ကျွန်တော်တို့သိရတာဒါကအခုနော် plan ကိုပြရင်လည်းကျွန်တော်ကနော်သူခောက်တဲ့ဟာလေးကိုကျွန်တော်စပြီးတော့ပြတာဒီ name plate ကတော့အဲ့ဒီဒီချက်လက်တွေဒီမှာရေးထားတာเนาะโอเคဒီမှာကျွန်တော်ကတောက်ကင်ပလန်ကိုကျွန်တော်ကနမူနာပြပါတယ်နမူနာပြပြီးတဲ့အချိန်မှာเนาะဆရာတို့ဘာလုပ်မလဲဆိုတော့တောက်ကင်ပလန်ကိုပြပြီးတဲ့အချိန်ညကျွန်တော်ကတောက်ကင်ပလန်ကိုပြောတော့မယ်ဆိုတာနဲ့တောက်တက်တဲ့အကြောင်းကိုကျွန်တော်မပြောလို့မရတော့တောက်တက်တဲ့အကြောင်းကိုသတိစကြာသိမှတောက်ကင်ပလန်အကြောင်းကိုကျွန်တော်ကပြောလို့ရတယ်ဒါကြောင့်တောက်တက်တဲ့အကြောင်းကိုကျွန်တော်ဆက်ပြောပါမယ်တောက်တက်တဲ့အကြောင်းကလည်းတော်တော်ကိုပြောယူပါတယ်เนาะပြောယူရတဲ့အတွက်ကျွန်တော်ထင်ပါတယ်ဒီနေ့ကျန်နေတဲ့အချိန်နဲ့ဆိုသိတော့မလွယ်တော်တော်ရတာလောက်တော့ကျွန်တော်ပြောပါမယ်เนาะတောက်ကင်ပလန်အကြောင်းကတော့အဲ့တောက်တက်တဲ့အကြောင်းအားလုံးပြီးတော့မှတောက်ကင်ပလန်ကိုကျွန်တော်ပြန်လာလို့ရတယ်ဘာလို့လဲဆိုတော့တောက်ထဲမှာဘာတွေလုပ်တယ်ဆိုတာမျက်စိနဲ့မြင်ပြီးတော့မှတောက်ကင်ပလန်ကိုကျွန်တော်ပြောလို့ရတယ်เนาะဆိုတော့တောက်တက်တာကတော့တချို့ကလည်းပဲတစ်ခေါက်ထဲပဲ
เนาะไลค์ไปแม้ลูกดอกเตอร์ดาเนี่ยตะคาได้ตั้งပြီးတော့จုံတယ်เนาะတစ်ခုကြတော့တစ်ချို့ကြတော့လည်းအခောက်ပေါင်းများစွာไลค์ခဲ့ပြီးတော့ဒေါက်တာတာနဲ့မကြုံတာတွေလည်းရှိတယ်။ဒါကြောင့်တော့တောက်ကင်အကြောင်းကိုတော့ကျွန်တော်ပြည့်ပြည့်စုံစုံပြောပါမယ်။အဲ့တော့တောက်ကင်အကြောင်းကိုပြောတဲ့နေရာမှာတော့ဒေါက်ကင်အကြောင်းကိုပြောတဲ့နေရာမှာတော့ကျွန်တော်ဟို mate master တွေအတွက်ကတော့ဒေါက်ကင်ကိုသိတဲ့ကျွန်တော်တို့ဟန်နောက်ပေးပြီးတော့ဒေါက်ကင်အကြောင်းတွေကိုဒီ data ထပ်ပြီးတော့သင်တယ်။တော်တော့ဒီမှာလည်းကျွန်တော်တို့ကအဲ့ဒီဒေါက်ကင်အကြောင်းကိုသိတဲ့ပေါ့ဟန်နောက်ပေးပြီးသင်တဲ့အကြောင်းရလဲအဲလာမှာပါမလာခင်မှာကျွန်တော်တို့ကဒီဒေါက်ကင်ပလန်အကြောင်းကိုပြောပြီးဆိုရင်တော့ဒေါက်ကင်နဲ့ပတ်သက်တဲ့အရာတွေပြပြဆုံးဆုံးလေးကျွန်တော်တို့ကစပြီးတော့เนาะပြောချင်တယ်ပါ။အဲ့တော့ဒေါက်ကင်နဲ့ပတ်သက်ပြီးတော့ကျွန်တော်ကဘာလေးကိုပြောချင်တာလဲဆိုတော့ PowerPoint ပြပြီးတော့เนาะတော့မှဘာလေးလုပ်တယ်ဆိုတာလေးကိုဆရာကစပြောချင်တာပါ။ဒေါက်ကင်အတွက်ဟိုနာဟန်နောက်ပေးပြီးတော့သင်တာအသက်တစ်ပိုင်းပေါ့။အဲ့တော့ဒါကတော့ကျွန်တော်တို့ကအာဒေါက်ကင်ပလန်ကိုကြည့်ဖို့အတွက်เนาะဒေါက် operation တွေမျက်စိတွေမှာမြင်ရမှာမြင်တော့မှကျွန်တော်ဒေါက်ကင်ပလန်ကိုကြည့်လို့အဆင်ပြေเนาะအဲ့တော့ကျွန်တော်ဒေါက်ကင်ပလန်ရှိတယ်။နောက်ဒေါက်ကင်ပလန်မှာကျွန်တော်ဘာလဲဆိုတော့ key block preparation မှာတမောတစီတီတောက်ထဲကမှဝင်နေမှာတဲ့ကနောက်သူကဘာလုပ်လဲဆိုတော့တောက်ထဲကိုဝင်တဲ့အချိန်မှာ key block preparation မှာမြန်မာကျွန်တော်တောက်ထဲကိုဝင်လာမယ်ဆိုတာနဲ့တမောကိုနော်ဒီကိတ္တကားဖွင့်လိုက်တယ်ရေဒီဝင်သွားမှာရေဒီဝင်လာတယ်ဆိုတော့ key block ကအောက်မှာသူ့နေရာနဲ့သူမှန်မှန်ကန်ကန်ခံထားမခံမဲနဲ့ကျွန်တော်ရေထုတ်လိုက်တယ်ဆိုရင်တမော key block ပေါ်မှာလာတယ်လာတယ်တဲ့အချိန်မှာ key block တွေဒီခုနမညီမညာနဲ့ထင်းထားတာတော်တော်လေးဖြစ်တယ်ဆိုရင်အဲ့ key block ကတနေရာမှာဥမာမြင့်နေတယ်ဆိုပါလို့အဲ့ဒီနေရာမှာမြင့်ပြီးတော့ကျန်တဲ့နေရာမှာနေနေတယ်ဒါဆိုရင်တင်းမိုးကြီးရဲ့ weight ကိုမခံနိုင်ပဲအဲ့ဒီမြင့်နေတဲ့နေရာကောင်ကျုံပြီးတော့အထဲဝင်သွားဝင်သွားတဲ့ခါကျတော့တနည်းအားဖြင့်တင်းမိုးဘိုက်ပေါက်သွားမှာပေါ့တောက်တဲ့တဲ့အချိန်ကျတော့မှာဘိုက်ပေါက်တယ်ဆိုရင်ပြဿနာတယ်မပေါက်ရင်တော့မှသူကပိတ်သွားတယ်အဲ့နေရာမှာခြိုက်သွားတယ် damage ရှိဖြစ်လာဒါမျိုးတွေရှိတယ်เนาะဒါကြောင့်ကျွန်တော်ကဘောက်ကင်ပလန်ကိုဘာလို့ကြိုးပေးထားလဲဆိုတော့အဲ့ဒီအောက်မှာကျွန်တော်ကဒီတင်းမိုးရဲ့เนาะ key ပေါ့အောက်က rise of flow เนาะအဲ့တော့နည်းနည်းလေးကျွန်တော်ကဒါဟို construction ဘိုင်းနေမှာပါလာလိမ့်မယ်เนาะပုံပြဒီပြရတယ်ဆိုတော့ပြရအောင်အဲ့ဒီတော့ကျွန်တော်ကdefinition definition နဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့ကနော်နည်းနည်းအဲဆိုင်းလေးပေါ့နော်ကျွန်တော်ထုတ်ပြထားတာရှိပါတယ်အဲ့ဒီမှာနောက်သူကဘာလုပ်ထားလဲဆိုတော့သင်္ဘောရဲ့နော်ဒီ underwater portion ပေါ့ underwater portion မှာကျွန်တော်ကြည့်လိုက်မယ်ဆိုရင်သင်္ဘောဒီလိုတစ်ဖြောင်းနဲ့ရှိတယ်လို့ထင်တယ်မဟုတ်ပါဘူးနော်ဒီအလဲကောင်မှာသူကဘာလဲဆိုခီးရှိတယ်ခီးပြီးတဲ့အချိန်မှာဘေးကိုဒီလိုကွေးပြီးတော့တက်သွားတယ်ဒီဘက်ဘေးကိုလည်းကွေးပြီးတက်သွားတယ်အဲ့တော့အဲ့လိုကွေးပြီးတက်သွားတာကျွန်တော်ဘာလုပ်ပြောဆို rise of flow လို့ပြောပါနော်အဲ့တော့ဒီမှာ rise of key လို့လည်းပြောတယ် rise of flow လို့လည်းပြောတယ်အဲ့တော့ဒါ key နဲ့ပတ်သက်တဲ့ဟာနော်ဒါက rise of flow flow နဲ့ပတ်သက်တယ်အဲ့တော့ကျွန်တော် rise of flow ရှိတဲ့အတွက်သူကဘာလုပ်လဲဆိုတော့ဒီအလဲကောင်မှာရှိနေတဲ့ဟာအနေနဲ့ဘေးမှာရှိနေတဲ့ဟာအနေနဲ့เนาะ key block ကကျတော့ဒဒန်နဲ့ထားလို့မရအောင်။ဒါဆိုလို့ level ညီပေါ့ဒဒန်နဲ့ထားလိုက်မယ်ဆိုရင်အလေကောင်တစ်ခုပဲထိတယ်။ဘေးကောင်တွေလွတ်နေလိမ့်မယ်။ဘာကြောင့်ဒီနေရာမှာကျတော့ဟာနေတဲ့ဟာလည်းရှိတာเนาะ။အဲ့လိုမျိုးတွေဖြစ်မှာဆိုတဲ့အတွက်သူက rise of flow ပေါ့။เนาะဒီမှာဆိုရင်လည်းကျတော့အတူတူပဲ။ဒါဒီအလေကောင်တက်တဲ့တစ်ဖြောင်းနဲ့ရှိတယ်လို့ထင်ရတယ်။မဟုတ်ဘူးသူကဘေးကိုဒီလိုကွေ့ပြီးတော့တက်တာ။ဒီဘက်ဘေးကိုလည်းကွေ့ပြီးတက်တာ။အဲ့တော့ဘာတွေ့ရလဲဆိုတော့ဒီဘက်ဘေးတွေဒီဘက်ဘေးတွေဒီမြင့်နေတယ်။အလေကောင်ကကျတော့နှိမ့်နေတယ်။အားလုံးကိုဒဒန်နဲ့ထားလိုက်မယ်ဆိုရင်အလေကပဲထိတယ်။ဘေးတွေကမထိတော့ဒါဆိုကျတော့ခုနသင်္ဘောဒီ stress ဝင်ပြီးတော့အလေကောင်မှာအထဲထဲကိုခြိုက်ဝင်သွားတယ်၊ပိန်ဝင်သွားတယ်ဒီလိုပြဿနာလေးရှိလေเนาะဒါကြောင့်တို့ကအဲ့ဒါကို rise of flow လို့ပြောပါတယ်အဲ့ဒီတော့ဒီမှာတို့ဘာကိုဆရာတို့ပြောမလဲဆိုတော့ခုန key block preparation ပေါ့เนาะ key block preparation လုပ်တဲ့အခါမှာအဲ့လိုဒီမှာကြည့်လိုက်ရင်ဒီဘေးမှာအဖြူလေးတွေတွေ့ရအဖြူလေးတွေတွေ့ရတာဘာကြောင့်လဲခုနကိုင်းနေတဲ့နေရာမှာလွတ်နေတဲ့နေရာတွေမှာမထိမှာဆိုလို့ခုပေါ့အလေကောင်ကတော့သူကတော့ဟိုထိတာเนาะခုစရာမလိုဘူးအဲ့တော့ဘေးနှစ်ဖက်မှာကျတော့ခုပေးရတယ်เนาะအလေကောင်ကတော့ခုပေးစရာမလိုဘူးအဲ့တော့ဒါဆိုရင်သင်္ဘောမဝင်လာခင်မှာတည်းကသူကကြိုပြင်ရမယ်ဒီမှာကျွန်တော်က plan နဲ့ပတ်သက်ပြီးတော့ပြောပြဆိုရင်ကျွန်တော်ကဘာပြောလို့ရလဲဆိုတော့ fire fighting နဲ့ပတ်သက်တဲ့နောက်က fire fighting arrangement plan ပေါ့။နောက် LSA arrangement plan fire fighting arrangement plan အဲ့ဒီကောင်တွေပြောတဲ့အခါမှာကျွန်တော် fire fighting နဲ့ပတ်သက်တဲ့ plan ရှိတယ်။ fire fighting plan ကလည်းနောက်ကျွန်တော်ဘာဖြစ်လဲဆိုတော့ fire fighting plan ကလည်းကျွန်တော်ဘာဖြစ်လဲဆိုတော့ကန်နာကလာပြီးတော့မိသက်တဲ့ show fire brigade တွေကသမောဘုံကိုရောက်လာတဲ့အခါမှာယူသုံးလို့ရအောင်သူကဒီ fire plan ကိုနော်ဆိုတော့ gunway ပေါ့အတက်ဆင်းမှသူကကြီးတောက်လေးထဲမှသူကထည့်ထား wallet ပေါ့နော် fire wallet ထဲမှထည့်ထားဆိုတော့ကျွန်တော်က fire fighting plan ကနော်သင်္ဘောကလူ3ယုံနေမှာကောက်ပြောချင်တာသင်္ဘောကလူ3ယုံနေမှာကောက်ဘယ်အတွက်ပါပါလဲဆိုတော့ကန်နာကနေလာပြီးတော့ဟိုမိသက်တဲ့လူတွေအတွက်ပေါ့နော်အဲ့ဒီအတွက်ပါသူကဆင်တာအဲ့လိုပဲဒီမှာကျွန်တော်ဒေါက်ကင်ပလန်ကလည်းတကယ်တမ်းပြောမယ်ဆိုရင်ဒေါက်ကင်ပလန်ဒီတောက်ထဲကလူတွေလည်းသုံးလို့ရတယ်သင်္ဘောကလူလည်းသုံးလို့ရပြောချင်တာသင်္ဘောကလူအတွက်တင်မကောက်ဘူးတောက်ထဲကလူတွေအတွက်ကိုအဓိကလုပ်ပေးထားတယ်ခုက fire fighting plan ကလည်းဒီတိုင်းပဲကန်နာကလာတဲ့ show fire brigade သမားတွေသုံးဖို့အတွက်နော် ready ပေါ့ gunway ပေါ့ accommodation entrance မှာသူကချိန်ပေးထားတယ်အဲ့လိုပဲဒီကောင်ကလည်းတောက်ကလူတွေသုံးလို့ရအောင် docking plan ဆိုတာပြင်ပေးထားတယ်ပြောချင်တာသင်္ဘောအတွက်မှာမဟုတ်ဘူး
နောက်ဟိုဘက်ကလူတွေအတွက်ကိုလည်းသူကထည့်စင်စားထားတယ်နော်ဒေါက်ကင်ဘလမှာသူကတမောမဝင်းကမာရဲ့ဓာတ်ကိုကျူပေးရတယ်ကျူပေးတဲ့အခါမှာသူကခုနအလဲကောင်မှာကီးဘလော့တွေခင်းရုံနဲ့မကပဲねဘေးကကီးဘလော့တွေခင်းတဲ့အခါမှာနော်ဘလောက်ထိအောင်နော်သူ့ကိုဟိုပြောင်းထားရမယ်အဲ့ဒါ rise of flow resource time လို့ပြောတာနော်အဲ့တော့အဲဒီမှာကျွန်တော်ဘာလို့ရှိအောင်လဲဆိုတော့တောက်ထဲမှာခုနလိုပေါ့ကီးဘလော့တွေခင်းမသွားပြီတမောဆွဲပြီးတော့သွင်းလာပြီဒီနေ့ကတော့ကျွန်တော်ကခုနဓာတ်ကင်ဘလန်ထိအောင်ရောက်မှာမဟုတ်ပါဘူးဓာတ် operation တော့ပဲကျွန်တော်အကြံပြန်ပြောတာနော်နောက်နေ့ကျတော့မှဒီဓာတ် operation ရဲ့ဓာတ်ကင်ဘလန်ထဲကဟာကျွန်တော်ပြန်တွဲရပါဘူးအဲ့တော့တောက်ထဲဝင်လာမယ်ဝင်လာပြီးသူကပါလဲတောက်တကားကိုပိတ်လိုက်တယ်ပိတ်လိုက်ပြီးရေထုတ်တယ်။ရေထုတ်တဲ့အခါမှာတင်မောက်စီတဖြည်းဖြည်းနဲ့ဆင်းလာမှာဆင်းလာတဲ့အချိန်မှာအဲ့မှာသူကဘာရှိမလဲဆိုတော့ကျွန်တော်ကခုနပြောတယ် critical instant နော် critical period ဒါလေးကကျွန်တော်တောက်ကင်တီတီးကြတော့မှကျွန်တော်ပြောပါအဲ့တော့ imposition ဖြစ်ဖို့အတွက်ကျွန်တော်ကဘာလို့လဲဆိုတော့ကျိုးတွေထုတ်ကျိုးတွေနဲ့ဟိုဘက်ဒီဘက်ဆိုရင်အဲ့မှာလည်းတကယ်တော့ပြောမယ်ဆိုအများကြီးပြောလို့ရဘယ်လိုပြောလို့ရလဲဆိုတော့ကန်းသားကနေပြီးတော့ကျိုးပေးပြီးတော့သူတို့ကျိုးတွေနဲ့သူတို့ဘာသာဆွဲပြီးတင်မောက်ကို position ချတာလည်းရှိတယ်တင်မောက်ကကျိုးပေးရပြီးတော့ကန်းသားကနေမှာနော်ဆွဲတိုက်လာတဲ့ချိန်ကန်နာဒရန်နေကန်နာဝင်းစ်တွေသုံးပြီးဆွဲတာ။တခါတည်းကကြတော့လဲကန်နာကဝင်းစ်ကိုမသုံးသင်းမောကဝင်းစ်နဲ့ပဲသုံးတာလည်းရှိတယ်။အဲ့တော့ဒါတောက်တစ်ခုနဲ့တစ်ခုကမတူဘူးပေါ့နော်။အဲ့တော့တောက်ထဲမှာထူးခြားပို့ပြီးတော့သတိထားရတဲ့ချက်ကကျိုးတွေကပို့ဆိုင်ကောစတာဘော့ဆိုင်ကောနှစ်ဖက်စလုံးကနေထုတ်ရတယ်။ imposition ကိုချရတယ်။အလောင်းဆိုင်ဆိုရင်တော့ကျွန်တော်ကပြောင်းပြန်ပေါ့။အလောင်းဆိုင်ဆိုရင်တချမ်းမန်းသုံးတယ်။ပို့ဆိုင်အလောင်းဆိုင်ဆိုပို့ဆိုင်မှာပဲကျိုးတွေခင်းတယ်။ပို့ဆိုင်နဲ့ပဲအလောင်းဆိုင်လို့စတာဘော့ဆိုင်အလောင်းဆိုင်ဆိုရင်စတာဘော့ဆိုင်မှာပဲကျိုးတွေခင်းတယ်။စတာဘော့ဆိုင်မှာပဲအလောင်းဆိုင်လုပ်တယ်။အခုကတော့သူကပို့ဆိုင်ကောစတာဘော့ဆိုင်ကောကျိုးတွေထုတ်ရတယ်။ထုတ်ပြီးတော့ imposition ဖြစ်အောင်judgment ပေါ့နော်ပြန်ပြီးတော့ထင်ရတယ်ပြီးကျတော့နောက်တဂိတ်တကားကိုပိတ်တယ်ရေတွေထုတ်လိုက်တယ်ရေတွေထုတ်လိုက်တဲ့ခါမှာတင်မောကတဖြည်းဖြည်းဆင်းလာဆင်းလာပြီးတော့ key block ပေါ်မှာတင်သွားတယ်နောက်အဲ့ဒါကတောက် operation ပေါ့တောက် operation ကလည်းတီးတန်းတော့ကျွန်တော်ကပြောမှာပါဒီမှာတောက် operation miss တယ်မြင်သွားနော်ပြီးကျတော့ဘာလို့ရလဲကြောက်ကျိုးတွေပေါ့နော် short ချတယ် short ချပြီးတော့ dead ရဲ့ jump ပေါ်မှာကြောက်ကျိုးတွေပုံပြီးတဲ့အချိန်ကျတော့မှကျွန်တော်ကအဲ့ကြောက်တွေကိုကျွန်တော်ကဥနာ chain calibration လုပ်တာလေဒါတွေကတော့တောက်ထဲမှာကျွန်တော်ဒီဒီပြောမှာနော်အဲ့ကြောက်ကျိုးတွေအဲ့လိုဖြန့်ချတော့ range key ပဲလို့ပြောတယ်အဲ့တော့ဒီမှာသူကပါလဲဆိုတော့ key block ပေါ်မှာတင်မောသူထိုင်နော်ပြီးရနဲ့ပါလို့ရတယ်ဆိုတမ်ပလက်က open လုပ်ရတယ်အဲ့တော့ဓာတ်ကိုမတက်ခင်မှာတည်းကနော်ကျွန်တော်ဘာလို့ရလဲဆိုတော့ဓာတ်မတက်ခင်မှာတည်းကတင်မော်တွေဒီအဲဘာလို့ရလဲဆိုတော့ generator ကို black out လုပ်ရတော့နော်တောက်ထဲကိုရောက်ပြီးရေတကားပိတ်ပြီးရေထုတ်တော့ရေမထုတ်ခင်မှာတည်းကသူက generator black out လုပ်တယ်ဘာကြောင့်လဲဆိုတော့ generator တွေကို cooling လုပ်ဖို့အတွက် cooling water လုပ်တယ် cooling water ကဒီရေထဲမှာရှိနေတဲ့အတွက်သူကရေတွေကရေကိုနော်စုပ်ယူတယ်စုပ်ပြီးတော့ generator cooling လုပ်တယ်ပြီးရေတွေကိုပြန်ထုတ်တယ်အဲ့ဒါ water cooling ပေါ့နော်ပြောမယ်ဆိုရင်ကားတွေမှာရေတန်ကြီးတွေမှာကျွန်တော် cooling လုပ်တဲ့ပုံစံတိုင်းပဲနော်ဆိုတော့ cooling လုပ်လို့ရေထည့်ပြီးတော့အဲ့ဒီတိုင်ကြီးကတော့ရေထည့်ပြီးတော့ဒီခြေပဲလှည့်ပြီးကူလင်းလုပ်တာ။နောက်တော့air cooling ရော water cooling ရောနေတာပေါ့။တမောအကားမောင်းတဲ့အတွက်လေတိုက်တဲ့အခါကျတော့နောက်ခုနရေတိုင်ကြီးကဟာလေးတွေဖြတ်ပြီးတော့အေးတဲ့ဟာကိုတော့မြန်အောင်လုပ်တာနော်။ကျွန်တော်တမောကြတော့အဲ့လိုမဟုတ်ဘူး။လေတိုက်တဲ့ဟာကိုလည်းကျွန်တော်ယူလို့မရအောင်။နောက်တစ်ချက်ကရေတွေကပတ်ချတဲ့မှာရှိနေတဲ့အတွက်ရေကပေါ်တယ်။ပေါ်တဲ့အတွက်ရေနဲ့ cooling လုပ်ပြီးတော့ရေကိုပင်လေတဲ့ပြန်ထုတ်လိုက်။အဲ့တော့နောက်တက်တဲ့အချိန်ကျတော့ကျွန်တော်အဲ့လို cooling water ယူလို့မရတော့ဘူး။မရတော့တဲ့ generator တွေဒီကျိုးပြီးတော့သူကရှင်းရတယ်တောက်တက်တော့မယ်ဆိုတော့เนาะ generator ရပ်ပြီဆိုတော့ main engine လဲ block out လုပ်ပြီအဲ့တော့ generator ရပ်ပြီဆိုတာနဲ့အဲ့မှာဒါကျွန်တော်ခဏခဏပြောရလဲမှတ်မိအောင်ထည့်ပြောတာပါနောက်ပိုင်းတောက်ကင်အကြောင်းပြောရင်လည်းဒီဒီပြောမယ် generator ရပ်ပြီဆိုတာနဲ့ဘာလုပ်မလဲပေါ့ရပ်ပြီဆိုတာနဲ့ဘာလုပ်မလဲဆိုရင်တော့ fridge ပေါ်မှာရှိတဲ့ gyro ကို shut down လုပ်တာ test site က preparation နေတယ်เนาะဆိုတော့ summon beacon ဆိုရင်တော့အဲ့နားမှာနေ beacon ကတတ်တက်တကူပေါ့เนาะအောက်က generator block out လုပ်တော့မယ် bridge ကိုဖုံးဆက်လုပ်တယ်ဘာလုပ်မလဲဒါဆိုရင်ကျွန်တော် generator block out လုပ်ဖို့အတွက်လိုအပ်တဲ့ preparation တွေအဲ generator block out လုပ်ဖို့အတွက်လိုအပ်တဲ့ preparation တွေလုပ်မယ်အဲ့ဒီမှာဘာဒီအကြီးကြီးလဲဆိုတော့ gyro ဒီ proper shutdown နော် gyro က computer နဲ့တူတယ် computer တစ်လုံးကိုကျွန်တော်ပိတ်မယ်ဆိုရင် quad ဆိုပြီးတော့ new plus ဆော့ထုတ်လိုက်လို့မရအောင်ဒါပေမဲ့ laptop တွေကတော့ new plus ဆော့ထုတ်လိုက်တဲ့သူက battery နဲ့ set run နေတာနော်အဲ့ laptop မဟုတ်တဲ့ UU desktop တွေဆိုရင် new plus ကိုဆော့ထုတ်လိုက်တယ်ဥနာအောက်က UPS မရှိတော့ဘူးဆိုရင်ဒီကောင်က computer quad ဆိုပိတ်သွားပိတ်တာတော့ okay ပဲပိတ်သွားတယ်ပြန်လည်းဖွင့်ဖွင့်မရတော့ဘာလို့လဲဆိုတော့ proper shutdown procedure မဟုတ်တဲ့အတွက်เนาะတစ်ချိန်မှာမဖြစ်ရင်နှစ်ချိန်သုံးချိန်လေးချိန်ငါးချိန်ဆိုရင်ဒီကောင်ကပြတ်ဖို့များတော့တစ်ချိန်မှာတော့ဖြစ်ချိန်မှာဖြစ်လိမ့်မယ်သုံးလေးချိန်တိုင်းမျိုးဖြစ်လာရင်ပြတ်လာတယ်เนาะဒီတိုင်းမှာ gyro ကလည်း computer ပိတ်သလိုပဲ proper shutdown နဲ့ပိတ်ရသူ့ procedure တိုင်းသူပိတ်ရမှာအဲ့လိုမပိတ်ဖွင့်တဲ့ကျုံသလိုเนาะဖြတ်ပြီးတော့ပိတ်ချလိုက်တယ်ဆို gyro out သွားနိုင်တယ်အဲ့တော့ဒါကတော့ကျွန်တော်နောက်ပိုင်းမှာလည်းပြောမှာပါဒီမှာလည်း gyro အလွတ်ရနေအောင်ကျွန်တော်ကထက်ထည့်ပြီးတော့ပြောတာဖြစ်ပါเนาะအဲ့တော့ပြောချင်တာကအဲ့လိုမျိုး gyro ဒီ block out လုပ်သလိုပဲကျွန်တော်ကဘာလုပ်လိုက်လဲဆိုတော့ engine ငန်းကြီးစီးလုံးဒီ block out ဖြစ်သွားတယ်ပြီးတင်မောက်ဒီတောက်ပေါ်တက်တယ်တောက်တက်ပြီးတဲ့အချိန်မှာကျွန်တော်က engine က dash ship ပဲ engine ကိုဘာမှမလုပ်လို့မရတော့အဲ့တော့ကျွန်တော်ကခုနရေသွင်းရေထုတ်လုပ်မယ်ဆိုရင်ကျွန်တော်က engine ကိုဆက်ပြီးတော့ရေထုတ်ပေးပါအောင်နေပါတယ်တော့လုပ်လို့မရတော့ဘာကြောင့်လဲဆိုတော့ engine က dash ship ဖြစ်သွားပြီ generator လည်းမရှိတော့ဘူးပန့်နေရောဘာတွေရောအကုန်လုံး engine ကတချို့ဆိုရင် show condition မဆက်ခင်မှာဆိုရင်မှောင်းမင်းနေတယ် emergency lighting လောက်ပဲသူကရှိတယ်နော်ဆိုတော့ပြောချင်တာကရေထုတ်ဖို့ကို engine ကိုကျွန်တော်ကပြောပြီးလုပ်လို့မရတော့ဘူးမရတော့တဲ့ကျွန်တော်ကဘာလို့ဖုတ်လို့လာလဲဆိုတော့ခုန plot တွေကိုဖွင့်ချနောက်တစ်ချက်ကပေါ့မြန်မြန်ဆန်ဆန်လောက်အောင်တောက်ပေါ်တက်တဲ့အချိန်မှာကျွန်တော်ကဒါဆိုရင်တောက်ပေါ်တက်ထည့်ရေမထည့်နဲ့ပေါ့နော်ပြောစရာရှိအဲ့လိုလည်းမရဘူး။ဘာကြောင့်လဲတောက်ပေါ်တက်မယ်ဆိုရင်ရေကလောက်လောက်ထည့်ရ။ဘာကြောင့်လဲဆိုတော့ခုနရှိမှကျွန်တော်ပြောရဲ critical period critical instant ဒါကတောက်ကင်အကြောင်းကိုပြောရင်ပါလာလိမ့်မယ်။ဒါပြီးရင်တော့ကြည့်ရတော့ကျွန်တော်တောက်ကင်မှာဆက်ရမှာနော်။တစ်ခုနဲ့တစ်ခုနဲ့ကျွန်တော်အဲ့လိုမျိုးချိတ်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 ပြီးတော့ပြောရတာ။အဲ့တော့ရေထည့်တာဘာကြောင့်လဲဆိုတော့တောက်ကင်တက်တဲ့အချိန်မှာနော် ample stability ပေါ့လုံလောက်တဲ့နော် stability ကိုရဖို့တော့ကျွန်တော်ထည့်ရတယ်။အဲ့ပြီးရောအခုရေတွေကိုဖောက်ထုတ်တော့ပါအဲ့တော့ဖောက်ထုတ်လို့ဆိုတော့ခုနလို
engine ကို ဖုံး ဆက် ပြီး engine ရက နေ ပြီး တော့ ကျွန်တော်တို့ က ရေ ထုတ် ပြီး ပါလို့ ပြော လို့ မရ တော့ အဲ ဘာလို့ လဲ ဆို တော့ template အောက် မှာ ရှိ တဲ့ template တွေ ကို ဖွင့် ရမှာ နော် ဒါက ကျွန်တော် template opening ဖြစ် ပါတယ် အဲ တကယ် တော့ ဒါက ပြန် တက် တဲ့ ဟာ ကျွန်တော် ရိုက် ထားတာ ပေါ့ နော် open လုပ် တဲ့ ချိန် ကျရင် ဆို တော့ ခလန်းလန်း နေ လုပ် မှာ ရ ဒီလို cut လုပ်လို့ မရ အဲ့တော့ သူက အောက် မှာ template တွေ ရှိ တယ် အဲ့ template ကို ကျွန်တော်က နော် ဆို ဖွင့် တာ တော့ တောက်က သူက ဖွင့် ပေး ပါတယ် နော် ချိ မိတ် က ပါ လဲ ဆို တော့ new ထုတ် ပြီး တော့ ဒီ ကောင် ဖွင့် မယ် ဒီ ကောင် ဖွင့် မယ် အဲ့ ဒါမဲ့ ပြဿနာ တက် မှာ က အဲ့ဒီ new ထိုး တာ မှာ လာ new ထိုး တာ မှာ ရင် ပြဿနာ ရှိ တယ် ဘာ ကြောင့် လဲ ဆို တော့ seat တက် နေ ရှိ တာ seat တက် နဲ့ balance တက် နေ ရ ကတ် နေ တယ် ကတ် နေ တဲ့ အခါ မှာ သူက seat တက် ကို သွား ပြီး လာ new ထိုး ပြီး လို့ seat တက် ကို တော့ ဖွင့် လာ ရင် CD ထွက် လာ CD ထွက် လာ တာ နဲ့ pollution ဖြစ် မယ် ပြီး အဲ့ ထွက် သွား တဲ့ CD သုံး မရ တဲ့ အတွက် CR impedance ဈေး ကြီး တဲ့ အတွက် ပြဿနာ ကြီး ရှိ တယ် pollution အတွက် ကလည်းအဲ့ကျော်ကြီးတွေအများကြီးပေးရမယ်အဲ့မှာပြဿနာအကြီးကြီးရှိတယ်ဒါကြောင့်စီတက်ကိုတော့ဖွင့်လာဆိုရင်ပြဿနာတက်တယ်ဒါကြောင့်ဘာအရေးကြီးလဲစီတက်နဲ့ရေတက်နဲ့မှားမဖွင့်မှုအရေးကြီးနောက်တစ်ခါကဖွင့်လိုက်ရင် pressure အရန်ပြင်းတယ် pressure အရန်ပြင်းတဲ့အတွက်ပိတ်ဖို့တော်တော်နဲ့မလွယ်ဘူးနော်အဲ့တော့ဒါကတော့ဟိုတန့်ကို template opening လုပ်တဲ့ဟာကိုပြောတာပါဒါကဖွင့်ထားတဲ့ template တစ်ခုပါနော် template ကိုနမူနာကိုရိုက်ပြထားတယ်အဲ့တော့ template ကဒီမှာကျွန်တော်ဘာပါလဲဆိုတော့ဘေးမှာ C ပါတဲ့အတွက်ဒီကောင်ကတကယ်တမ်းပြောမှဆို water type ဖြစ်တယ် template ကိုဒီတိုင်းထည့်ထားပြီးတော့ပိတ်ထားရုံနဲ့ water type ဖြစ်တယ်ဒါဆိုတော့ဘာမှမလုပ်လဲရ။ဒါမဲ့ကျွန်တော်ကပို့ပြီးချိန်သိအောင်လို့ template ကိုပိတ်ပြီးဘာထပ်လုပ်လဲဆိုပြီးလည်းမရပုံအားလေး။ဟုတ်ဟာ။ဒါကြောင့်ကျွန်တော်တို့ပြောနေတဲ့အကြောင်းအရာဖွင့်တဲ့အကြောင်းကိုပြောတော့ပိတ်တဲ့အကြောင်းမဟုတ်ဘူး။ဒီမှာတော့ပုံနည်းကကျွန်တော်အစုံထည့်တာနော်။အဲ့တော့ဖွင့်တဲ့အကြောင်းကိုပြောတာဖြစ်တဲ့မဖွင့်ခင်မှာပါလို့ရမလဲဆို template ကိုအပေါ်မှာငုံထားတဲ့ပြီးလည်းမရရှိဘူး။စီမံနော်။စီမံကိုကျွန်တော်တူနဲ့ရိုက်ပြီးတော့အဲ့ဒီကောင်နော်ဆောင်းနဲ့တူနဲ့ပေါ့ရိုက်ပြီးအဲ့ဒီကောင်ခွဲထုတ်တာ။ခွဲထုတ်လိုက်ပြီးတဲ့အချိန်မှာ plug ပေါ်လာတယ်။ plug ပေါ်လာတဲ့အချိန်မှာကျွန်တော် plug ကိုနောက်နောက်ဒီဆွတ်ထည့်ပြီးတော့နော် LG လို့မျိုးသူကဆွတ်တဲ့ဟာရှိတယ်။ကားဘင်းဖြုတ်တဲ့ပေါ့စမနာလိုပဲအဲ့ဒါမျိုးဆွတ်ထည့်ပြီးတော့သူကလှည့်ပေးအဲ့တော့ဖြုတ်တာကတော့အခုနောက်ပြောသလိုပဲတောက်ကလူကဖြုတ်ပြီးမှဖြစ်ပါတယ်အဲ့တော့ချိမိတ်ကပါလို့ရမလဲဆိုလက်ညှိုးထိုးရမယ်ဒါပေမဲ့ပြဿနာတက်တာအဲ့ဒီလက်ညှိုးထိုးမှရင်ပြဿနာတက်မယ်เนาะအဲ့တော့ကျွန်တော်တို့ဒါနောက်ပိုင်းမှာပလန်ထဲမှာလည်းပြောပါမယ်ဒီ template နဲ့ပတ်သက်တဲ့ဒီ detail location တွေပါလိမ့်မယ်เนาะဒါကိုပြောပြထားတယ်နောက်မှာအဲပလန်ကိုပြောရင်းနဲ့မှသွားမယ်ဒီနေ့ရတော့ကျွန်တော် talking ကိုအကြမ်းမြင့် introduce လုပ်တာเนาะဒါကျွန်တော်တတ်ထားတဲ့ပုံ template ဖြစ်ပါတယ်နောက်ပြီးဒါ template ကိုဖောက်ထားတဲ့ပုံမှာနောက်ဆိုတော့ဒီ sheet တွေပဲပေးရနေကျွန်တော်ပန်းထွက်နေတာတွေ့ရတယ်เนาะဒါကကျွန်တော်ကြောက်တွေကိုပုံထားတယ် rigging လုပ်တယ်เนาะကြောက်တွေတော့ဖြန့်ချမယ်ဖြန့်ချပြီးကြောက်တွေခုနရေနဲ့ထိုးမယ် sample stand ထိုးမယ် cleaning လုပ်မယ်ပြီးရင်ကျတော့ကြောက်တွေရဲ့ chain calibration တိုင်းเนาะဒါဆိုရင်ခုန10 20 30 40ပေါ့အဲ့ဒီ checker တွေကိုပြန်ပြီးတော့เนาะဒါကတောက်ထဲမှာကျတော့ gauging ပေါ့အများတွေကို gauging တိုင်းမယ်နောက်ခုန template ကိုကျွန်တော်ပြောခဲ့တယ်ဘာကြောင့် template ကိုပြောခဲ့လဲဆိုတော့ template တွေကအဲ့ဒီ token plan ထဲမှာပါเนาะ template တွေရဲ့ location တွေ frame number တွေနဲ့လိုက်ရမယ်ဘယ်လိုတွေလိုက်မလဲကျွန်တော်က plan ကိုဆွေးနွေးနေတယ်ဆိုတော့ပြန်စစ်နောက်တော့က transducer plate ဘယ်နေရာမှာရှိတယ်ဆိုတော့ token plan မှာပေါ်ပြတယ်။ဘာကြောင့်လဲ transducer plate ကခုန echo sounder ပေါ့ receiving နော် transmitting လုပ်မယ် receiving လုပ်မယ်ဒီ plate ကနေ။အဲ့တော့ဒီ plate ကအခုကျွန်တော်ဒီမှာပြောတဲ့ဘေးမှာပါရှိတယ်ဆို key block ရှိတယ် key block နဲ့ကတ်တယ်။ဒါကြလို့များ key block ကဒီဘက် transducer plate ရဲ့ outer ထဲမှာလာထားလိုက် transducer plate ကို key block ကတွန်းမှာပေါ့။တွန်းတဲ့အခါကျတော့ motor စထိပြီးတော့ကြုံပြီးတော့အထဲထဲကိုဝင်သွားတယ် damage ဖြစ်နိုင်တယ်။နောက်တစ်ခါအပြင်မှာရှိတဲ့ sensor တွေပြတ်သွားနိုင်တယ်။နော်ဆိုတော့မျိုးစုံပေါ့ပြဿနာတွေဖြစ်လာနိုင်တယ်။အဲ့တော့ transducer plate ကဘယ်နားမှာရှိတယ်ဆိုတာသိရမယ်။ခုနဆရာတို့နဲ့ screen ခဲ့တယ်လို့တော့မတက်ခင်မှာတည်းက token plan ကိုကျူပြီးတော့ပေးထားမှာဖြစ်တဲ့တောက်ကလူတွေက token plan ကိုသူကကြည့်ပြီးတော့ key block ကိုခဲတယ်ခဲတဲ့အခါမှာဒီလို transducer plate တွေရှိတဲ့နေရာတွေဘယ်နားမှာရှိလဲအဲ့နေရာတွေ key block နဲ့မထိအောင်သူ့ကိုရှောင်ပြီးတော့ကျွန်တော်ကခင်းပေးရအောင်เนาะဒါမျိုးတွေလည်းကျွန်တော်